တနည်းတော့ရှိပြီကျွန်တော်ရဲ့အိမ်မက်လေအကြိုက်ပြင်ဆင်ရတယ်လိုရမယ့် step တွေလည်းအများကြီးပဲဒါပေမဲ့တစ်ထစ်ချင်းသွားနေတယ်အဓိကဇန်ညုံးကိုခုနှစ်ချိန်တော့ရေးရတယ်နောက်ဇန်ညုံးမှာဇက်ကောင်တွေကြိုက်အောင်ရှာရတယ်အဝတ်စားတွေနေရာတွေ setting တွေတစ်ချင်းတွေတွင်းရတယ်အဲ့မှာလုံးမဲ့ lighting တွေ effect တွေဒေတာတွေမှာသုံးမဲ့ကင်မရာအမျိုးအစားတွေကားပေါ်မှာဆိုဘလို့တောင်တွေပေါ်ကဘလို့အဲ့ဒါတွေအောင်လုံးအများကြီးပဲလောရမယ့် step တွေတစ်ခုတစ်ခုသွားနေဒါပေမဲ့သူရောက်လာတော့ကျွန်တော်အယံဝတာပါတော့ဆိုရင်ကျွန်တော်တယောက်တည်းတရားရည်ဟောဘာဒီကတော့ပြောလို့လည်းမစကားရည်တော့ဒီလိုထည့်ပြထားတယ်ပြီးရင်လည်းဟိုဇန်လန်နဲ့ညီမဲ့ dialogue တွေရောကန်စားကျနဲ့လိုက်မဲ့ dialogue တွေအကုန်လုံးထည့်ပြီးပြင်ဆင်ထားပြတာပေါ့နော်။သူကတော့အခု directing ကိုကျွန်တော်နေရာလွှဲဖို့ပေါ့။အခုလည်း second team ပေါ့။အဲခွင့်ရင်းပြမယ်ဆိုရင်တနေ့လောက်နေရင်တော့သူဆောင်တကားရိုက်ဖို့ရှိတယ်။သူ့မျိုးရဲ့ဆန္ဒရောကျွန်တော်ရဲ့ဆန္ဒရော။ဒါပေမဲ့ directing မှာ make sure ဖြစ်သွားပြီပုံမှန်ပြင်းနဲ့ကိုက်ပြီဆိုတော့မှစဉ်းစားပါ။သူကစဉ်းစားတိုင်းစဉ်းစားတိုင်းလူတွေအတွက်ဟိုပရိသတ်အတွက်ကျေလူရဲ့အတွက်တော့အဆင့်တစ်ခုအတွက်အမြဲတမ်းခေါင်းထဲမှာတွေးရစိတ်နိုင်စိတ်တန်းအောင်ပြောရပြင်မလျှော့နဲ့တော့ကျွန်တော်တို့တိုင်းပြည်ကဒီလောက်တော့လို့ရမယ်ကျွန်တော်တို့ဟိုကာဒီလောက်တော့အဆင့်ရှာဆိုတော့ကျွန်တော်ဆက်ဆွဲခေါ်ပါအဲ့မှာကျွန်တော်တော့ပင်မနေသူဆွဲတာအဆင့်ကတော်တော်တက်သွားတော့လေစောင့်ကြည့်ပါအဓိကအဖေရဲ့ဦးဆောင်မှုရဲ့အတွေ့အကြုံနဲ့အများကြီးသင်ယူရတာပေါ့နော်ဟိုကသူဦးဆောင်ရဲ့အချိန်မှာဘယ်လိုစကားပြောရလဲအခြေစက်တော့အချိန်မှာဘယ်လိုပြောရပေါ့နော်ဒါတွေတော်တော်လေးကိုသင်ယူရတယ်ပြည့်မြန်မာရဲ့ data မြန်မာရဲ့ယဉ်ကျေးမှုတွေသူဆရာတော်တော်လေးကိုသင်ယူရပါကိုနေထိုင်ဘဝမှာထွတ်ရှင်ဆုံးဖြစ်အောင်နေပါလို့ကောင်းကောင်းဆိုးဆိုးဖြစ်ခဲ့တဲ့ဘဝမှာဂျန်တဲ့အချိန်ကိုဆုံးဖြတ်ချက်မှတ်မှုလို့ပါတယ်လူသားတွေကိုလည်းအလားဆင်နိုင်မယ်စောပြတ်ချက်လည်းမှန်မှုလို့လေကိုလည်းစိတ်ချမ်းသာမယ်ကိုကိုယ်တိုင်လည်းထူးခြားရမယ်ပြေးလည်းပြေးဆက်နိုင်ရမယ်အဲ့အတွက်လည်းကိုဘွားလုံးကျင့်တတ်နိုင်ရရွှေချဖို့ရည်ချွားတယ်ကျွန်တော်တို့ယုံတဲ့အချိန်မှာပရိသတ်တွေများဟိုလာရောက်ပြီးတော့ကြည့်ရှုအားပေးကြပါလို့ပြောချင်ပါတယ်မားသာရှိရင်လည်းအကုန်လုံးခွင့်လုပ်ပေးပါလို့ကျွန်တော်ပြောချင်ပါတယ်ပြည်နယ်တောင်းပန်ပါလို့ပြောချင်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီနိုင်ငံတွက်ရောပရိသတ်တွေတွက်ရောရှိသမျှလူတွေတွက်ရောကျွန်တော်တို့ဒီကားမှာလာရောက်ပြီးအကုန်လုံးအားပေးနေတဲ့ပြည်ရဲ့ကိုကြီးပေးတဲ့လူတွေကိုအကုန်လုံးရောတွက်စူးစမ်းပါမယ်လို့ပြောချင်တယ်